Nó khỏe à, tức là mình nhìn thấy cái đó lần kia chứ khi xin này nữa xin lỗi chào với xin đi tìm nhau bị tỏ với kịp tỏ ít à bên nào cho mình nghe nó kia là tập bó lần kia chứ tức là mình nhìn thấy khi xin này còn dùng cho chăm cháu nhiều việc ra về chuyện ấy đủ tái thì à xin xin sẽ tức là mình nhầm chung ngay thì này à nhì lì mì xa thì tập bó lần kia thì đủ dù sao về nếp kia tập với cô gái chào ấy ấy xin nó xuống ngay đủ tái thì à tức là mình nhầm thì xin này còn đi chào về bảo là trong một lần đủ tái thì tôi đưa sáng trẻ này em lại như bảo tập bó lần kia thì đủ tế thì nhiều nếp kia để cô gái về chào về thiết tại tức là mình nhầm tôi tới lại hàm rồi giờ khi xin tập bó lần kia thì khi xin bây giờ chẳng phải sao lại chào về thiết tại cũng mà bây giờ mình suy nó in the chain nó ví dụ nó phía tập khỏe cũ để chạy bây giờ những cái lên đầu tiên là để mà cái gì là tập khô nhau rồi phép trao là sẽ yêu xa để lấy chi kẻ bài những cái lên đầu tiên là in the chain nó là tập bó luôn thì phía này kẻ bình mẹ tích mình bình nhận để sao với cái chi gái không nữa những cái lên đầu tiên là gì đứa bây giờ là phía này cái chi là bị bế chế bài chỉ là chuyện xuyên nói xuống bên này cho cái này thì nó tạo cú gió bắt tạo bây giờ bế cái mùi dễ dụ để tăng bây giờ bài cái này thì mà rồi mỗi lúc ta chỉ có một tí tiền bên này đấy có tiền một thời tiền tới nào đó về chết tại tới bên miền nhà không có là này nhà xu nào miền nhà kia xa thì người cho đến tí chỉ tiền phang và nhà ra về chết tại đừng nghe là chết tội một năm một năm là cái này chỉ là xu này về bên này theo xin qua công tác phòng nhiều là xa thì cũng đâu khi chạm nhiều trong kia thì bây giờ khi chạm vậy à cô đừng nhớ tới bên miền nhà không có vì một năm cái này cho đến tí tiền này thì mà người ta thì lao chơi luôn đi chơi vậy mà trong này thì là xu phải lao chơi luôn đấy xu nhìn tạo vậy ra trong hồ lô chi ek chi nha ta ba lung phi ti tu la kham yo yong chi ga ku hu ge ja ra be phi pai ye ni chain ma ro li ya ni la se thau da myu di chi ya ni la se thau da myu ni ne tin le tong cha la ja phi pai na thau ma ma pi ya le so yin mo jo pi da so ra le yin chi khe ga ro phi ya ti a pin la kham yong chi ge ja ba ni ba sa ka na tha yin mo jo pi khan ya sa le yong dan bong yin le a nyai chi ge ba ni ba sa ka na tha ta ke be mo jo pi khan ဟုတ်ပါဘူးဘိုးချိုးနဲ့ပတ်သက်တဲ့အသိပညာမသိပဲနဲ့မိုးချိုးဆက်ကွယ်အတွင်းမှာနေမိမှသာပဲမိုးချိုးပြစ်ခံဖြစ်ပါတယ်အရင်ချိန်တုန်းကတော့မိုးချိုးပြစ်ခံတာသိပ္ပံပညာနဲ့မဖြေရှင်းနိုင်တဲ့အတွက်ကြောင့်လည်းပကောအလုံးဖြေရဖြစ်နေခဲ့ပေမယ့်ယနေ့အချိန်မှာတော့သိပ္ပံပညာနဲ့ပြင်းလာနိုင်ပြီဖြစ်ပါတယ်ဒါကြောင့်မို့လို့တပောအလုံးဖြေရတည်ဆိုတာကမဖြေရှင်းနိုင်တဲ့ကိစ္စတွေကိုဆိုတာပဲဖြစ်ပြီးတော့ဒီကရင်ကျတော့တပောအလုံးဖြေတည်အကုန်လုံးဖြေရှင်းသွားနိုင်ပြီဆိုရင်တပောအလုံးဖြေတည်ကိုဆိုနိုင်တော့ဟုတ်ပါဆုလက်ပြောလိုက်တဲ့ထဲမှာမြင်းငလင်ကအရင်တော့ကဒီတိတ်ပပညာရေးမထွန်းကားခင်ကတဘာဝလုံးဆိုပြီးတော့ဒူရီယာယုံကြရေးကဒါမဲ့တိတ်ပံထွန်းကားလာတဲ့နောက်မှာတော့တိတ်ပပညာထွန်းကားလာတဲ့နောက်မှာတော့သူကဒီမြင်းငလင်ဆိုတာကိုအကုန်လုံးတခြားတိသွားကြပြီပေါ့နော်အဲ့အတွက်ကြောင့်မြင်းငလင်ကတဘာဝလုံးဖြည့်ရမဟုတ်ဘူးဆိုရတော့မှမိုင်းအာကျွန်တော်တို့ crew 3အနေနဲ့တဘာဝလုံးဖြည့်ရတဲ့ခုတင်ပြချင်ပါတယ်မင်းရလာမြေပြမင်းရပါတယ်နော်ဒီတော့ဘာဘာကခပဒီသူ့နာမည်ကဘာလို့ပေါင်းနေလဲဆိုတော့ဘာလို့ဝင်လာချင်တယ်တဲ့ကြောင့်လို့ဘာနေလဲဆိုတော့ပြောချင်တော့ရှာထောင်းကတစားမှာတွေ့ခဲ့ရည်ဒီပျောက်ဆုံးမှုတွေရဲ့အချက်အလက်တွေနဲ့ချောက်ကိုဝင်ကြရနေစတဲ့သူနာမည်က triangle လို့ပြောပေမယ့်သူကအနားမနေစတုကံပုံနဲ့ဖြစ်ချင်းဖြစ်မယ်ဒီအကြမ်းအဖြစ်တော့ triangle ပုံဖြစ်နေတဲ့အတွက်ကြောင့် parameter triangle လို့ခေါ်ဆိုခြင်းဖြစ်တယ်ဒါကတော့ parameter triangle ရဲ့ပုံချင်းလေးပေါ့နော်ဒီမှာဆိုရင်ဒါက binary triangle အတွင်းမှာပျောက်ဆုံးသွားခဲ့တဲ့ list အချို့ကိုဖော်ပြဒီ binary triangle နဲ့ပတ်သက်ပြီးတော့အခုအချိန်ပျောက်ဆုံးမှုတွေစတင်ခဲ့တဲ့1609ကနေစပြီးတော့အခုအချိန်ကြီးကိုဘယ်သူမှအဖြေရှာမတွေ့သေးပါဘူးအဲ့အတွက်ကြောင့်မလို့တဘာဝလွန်ဖြစ်တဲ့တရားတကယ်ရှိရလို့ပြောချင်ပါတယ်တန်တားတော့တဘာဝလွန်ဖြစ်တဲ့ဒီဖြေသူထင်းတဲ့ပြပြပေးတော့ပါတယ်နော်သိပ္ပံပညာနဲ့မဖြေရှင်းနိုင်ပေးကြအောင်လည်းသူဆိုပါပါတယ်။ဒါဆိုရင်တဘာဝလုံးဖြစ်ရည်ဆိုတော့ပါလေ
တပောင်းဆောင်ဖြစ်ရတယ်ဆိုတာတော့သိပ္ပံပညာနဲ့မဖြေရှင်းနိုင်တဲ့အရာတွေကိုပြောရမှာပေါ့ဒါဆိုရင်သိပ္ပံပညာနဲ့ဖြေရှင်းနိုင်တဲ့အရာတွေအရင်ဆုံးပြောပြပေးချင်တယ်ပရမောက်တို့ပြောမယ်ဆိုရင်ပင်လယ်တီထဲမှာလူတွေဘောလုံးပေါ်နေတာအဲ့ဒါကသိပ္ပံပညာအားနည်းသူတွေအတွက်ဆိုရင်တပားလုံဖြစ်ရဖြစ်နေပြီးတော့ရခင်ကလည်းတပားလုံဖြစ်ရထဲမှာအကျုံးဝင်ကြပါတယ်တကယ်ရောပင်လယ်တီဆိုတာကုန်းမိတ်ပင်လယ်တစ်ခုဖြစ်ပြီးတော့တပားပေါ်မှာအနက်ဆုံးစားငံလုံခြေကံတစ်ခုဖြစ်ပါတယ်သမုတ်တရာထဲ8.6ဆလောက်ကိုစားငံခွန်များပြီးတော့စားပါဝင်ခွန်က33.8000ခန့်ရရှိပါတယ်အဲ့ပင်လယ်တီရောက်မှာဆိုရင်တော့အပူချိန်ပြင်းထန်တာကြောင့်မို့လို့ရေတွေအကုန်းကြီးဖြစ်ပြီးတော့ခန့်ကျောက်တယ်ဒါကြောင့်မို့လို့လူခဏကိုတိတ်တဲစားရေထက်အများကြီးပေါ်လာမို့လို့ရေထဲမှာပက်လက်အိတ်တာကြီးဒင်းတာခတ်တာလုံနိုင်တယ်ဖြစ်ပါတယ်ဒါကြောင့်မို့လို့အရင်ခေတ်တုန်းကတော့ပင်လယ်တီကိုတပားလုံးဖျက်တည်ပြီးလက်ခံခဲ့ကြလို့မယ်ဒါပေမဲ့တပားလုံးဖျက်တည်ကသိပ္ပံပညာနဲ့ဖြေရှင်းလာနိုင်တဲ့အခါကျတော့တပားလုံးဖျက်တည်လို့သူဆိုနိုင်တော့မှမဟုတ်တော့ပါနောက်ပိုင်းမှာတော့အခုလိုမျိုးဆိုရင်သိပ္ပံပညာ AI ကြီးပညာလိုမျိုးသိပ္ပံပညာတွေထွန်းကားနေပြီဖြစ်ပါတယ်ဆက်ပြီးတော့သိပ္ပံပညာတိုးတက်လာမယ်ဆိုရင်တော့ဒီတပားလုံးဖျက်တည်ကိုလည်းကူပဲဖြေရှင်းလာနိုင်မှာဖြစ်ပါတယ်ဒါကြောင့်မို့လို့တပားလုံးဖျက်တည်ကိုဖြေရှင်းနိုင်ပြီးရမှာဟုတ်ပေမဲ့အချိန်တစ်ခုကျန်နေပြီးတော့လို့ပြောချင်ပါတယ်ဒါပါအဲ့ဒါဆိုလို့ရှိရင်ဆုလက်နောက်ဆုံးပြောသွားခဲ့တိတ်ပံပညာသာပိုမှုထွန်းကားလာနိုင်မယ်ဆိုရင်တဘာဝလုံးဖြည့်ရတေကိုဖြည့်ရှင်းနိုင်မယ်လို့ပြောခဲ့တယ်တိတ်ပံပညာနဲ့ဖြည့်ရှင်းနိုင်ပြီဆိုမှာတော့အဖြည့်ရကိုတဘာဝလုံးဖြည့်ရလို့ယူဆလို့မရတော့ပါတဘာဝလုံးဖြည့်ရဆိုတာအရှိတဖက်မှာပြောခဲ့တယ်လို့ပဲဒီထူးဆန်းတဲ့ဖြည့်ရတေပေါ့နော်အရှိတဖက်မှာပြောပြမှာမဟုတ်ဆုလက်ပထမအချိန်မှာပြောပြပါဒီထူးဆန်းဆန်းကျယ်တဲ့အရာတွေလူတွေကတဘာဝလုံးဖြည့်ရလို့ပြောကြပါအကယ်၍သိပ္ပံပညာထွန်းကားလာပြီးဖြည့်ရှင်းနိုင်ခဲ့မယ်ဆိုရင်ဒါအစမ်းကြေတော့မှာမဟုတ်အဲ့အတွက်ကြောင့်သူ့ကိုတဘာဝလုံးဖြည့်ရလို့သတ်မှတ်လို့မရတော့ဘူးကောနော်အဲ့အတွက်ကြောင့်သိပ္ပံနဲ့မဖြည့်ရှင်းနိုင်တဲ့ဖြည့်ရတဲ့ဒီကိုတဘာဝလုံးလို့ပြောလို့ရတယ်ဆရာပြောလေဘာမျိုးထိဘာမျိုးထရိုင်ဂယ်နဲ့ပတ်သက်ပြီးတော့အကြောင်းအရာလေးနဲ့ပြောပြချင်ပါတယ်ဗျဘာမျိုးထရိုင်ဂယ်ကတကယ်တော့အဲ့ဒီပြောင်းစားမှုတွေကတကယ်တော့ဖြစ်ခဲ့ပါတယ်ဒါပေမဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းအကြောင်းအရာတော်များများကိုတော့ရှာဖွေတွေ့ရှိခြင်းလည်းမရှိသေးပါဘူးဒါပေမဲ့ကျွန်တော်ထပ်ပြီးပြောချင်တာကတော့ဘာမျိုးထရိုင်ဂယ်အတွင်းမှာဖြတ်တန်းနေတဲ့လေယာဉ်ပေါင်းကတစ်နေ့တစ်နေ့ကိုရချီရှိပါတယ်အဲ့ဒီမှာမှအကောလုံးကပျောက်ဆုံးသွားတာမဟုတ်ပါဘူး။တချို့သစိတ်တစ်ပိုင်းဒေတာကဒါပျောက်ဆုံးသွားတာမျိုးဖြစ်ပါတယ်။လူတွေကအဲ့ဒါကိုတဘာလုံဖြည့်ရလို့သတ်မှတ်လိုက်တယ်ပေါ့နော်။ဒါပေမဲ့လည်းလင်းပြင်းအကောလုံးကဘာမျိုးထရိုင်ဂယ်အတွင်းမှာပျောက်ဆုံးသွားတာမဟုတ်ပါဘူး။ဘာမျိုးထရိုင်ဂယ်ကလည်းအမြဲတမ်းတဘာလုံဖြည့်ရဖြစ်နေတယ်လို့လည်းကျွန်တော်တို့ဆိုလို့မရပါဘူး။ဥပမာပြကျွန်တော်ပြောရမယ်ဆိုရင်လမ်းတစ်လမ်းမှာလူတစ်ယောက်လူ၁၀ယောက်ဖြစ်သွားတဲ့လမ်းတစ်လမ်းမှာလူတစ်ယောက်ချော်ကျသွားရင်လည်းအဲ့ဒါကိုတရေတွန်းချတယ်လို့ပြောလို့မရတယ်လို့မျိုးလို့ကျွန်တော်ဆိုလို့ချင်တာဖြစ်ပါတယ်ထက်လင်းဦးပြောသလိုမျိုးလန်တလန်မှာဒီချော်လဲရမျိုးဖြစ်စီပေါ့နော်အဲ့လိုမျိုးဆိုရင်တရေတွန်းချလို့ပြောလို့မရဘူးဆိုတာမှန်ပါတယ်ဒါပေမဲ့ဒီဘာမျူတာထရိုင်ဂယ်ဖြစ်ရမှာဆိုရင်ပျောက်ဆုံးသွားတဲ့ဟာတွေကိုဒီသူ့ရဲ့ဥပမာဒီတရားအေးရတရားရှိရဲ့နယ်ပယ်အတွင်းမှာပျောက်ဆုံးသွားရပဲဆိုပါလို့အဲ့ဒါဆိုလို့ရှိရင်ပျောက်ဆုံးမှုဖြစ်ဖြစ်ချင်းမှာပဲလူတွေကအဲ့ဒီအေးရတရားတွေမကဘူးအဲ့ဒီအေးရဝင်းချင်းမှာရှိရဲ့နယ်ပယ်လို့ပြောရမယ်နေပဲတော်တော်များများအထိကိုအဲ့ဒီပျောက်ဆုံးသွားတဲ့အရာကိုလိုက်ချခဲ့ကြရပေါ့နော်ဒါပေမဲ့လုံးဝမတွေ့ရှိခဲ့ပါဘူးအဲ့အတွက်ကြောင့်မလို့ဒါကတကယ်တဘာဝလုံးဖြစ်ရလို့ပြောလို့ရပါတယ်ใช่ค่ะแต่ก็ตัวอดีตนั้นมาหมอดานี่ปิ้งแผ่ดาย่อจำไม่รู้ชาเดียวมันไม่ใช่หรอกพี่ก็ตัวเปล่าซ้อมเนี่ยโซดาก็เลยลงว่าจอดตาไม่หูเว้ยเนี่ยเฉยตะคู่จ่าได้เฉยจ่าတော့เปลี่ยนปอลาได้ใช่ป่ะดิอะไรอ่ะจะแก้ชาเมย์ส่วนเลยตัวนี้ทุบยาทาได้ใช่ป่ะดิพี่ก็ตะเกเลยตะบาวหลอกเพี้ยๆได้ขึ้นมาส่วนบางทีเราตรีกันเนี่ยมีโอ้ตัดตัดหามาป่ะดังแม้2013คุณเนี่ยเลล่าได้แท้มาတော့ไอ้ฉะนั้นอันนี้เนี่ยชี้ได้เนี่ยเซลล์มาคว่ำชาตัดแม็กทาไปแม้บางทีก็တော့ไอ้แท้มามาปาแก้ป่าวตะบาวหลอกเพี้ยสู่ดาก็คือมันเสียชื่อน่ะเลยค่ะน้องว่าဒီတိုင်းပဲမရှိရဟာမျိုးတွေဒါပေမဲ့ဒီဟာကကျွန်တော်တို့လာရှာဖို့အတွက်လည်းလူအိမ်ကမများတာကြီးပြီးတော့အဲ့ဒီနေမြေအတွင်းမှာမုံသားကြီးပြင်းထန်လာရေးအကြောင်းမလို့ပါတကယ်လို့တစ်ခုလုံးတော့တိုက်ပွဲပြင်းရတဲ့တခြားဖြေရှင်းမယ်ဆိုရင်အဲ့ဒါကသဘောလုံးချိုးပြတ်ပြီးမဟုတ်ပါဘူး
အဲ့ဒါဆိုရင်အင်းမြန်မုံပြောသလိုဒီရာသီဥတုထန်ကြောင့်မလို့ပေါ့နော်ရှားဖွေမတွေ့ရှိခဲ့တာလို့ပြောမယ်ဆိုလို့ရှိရင်ဥမာကြောက်ဆုံးမှု10ခုမှာဆိုလို့ရှိရင်အိတ်တဲက3ခုလောက်ကသာရာသီဥတုကြောင့်မလို့ဒီတိုက်ဆိုင်မှုမျိုးဖြစ်ခြင်းဖြစ်နေမယ်ခွန်ကြံနေတဲ့9ခုလောက်ကလုံးဝရာသီဥတုကောင်းပြီးတော့တာယာနေရသွားတာမျိုးဖြစ်တယ်အဲ့ဒါကိုရှာကြည့်လို့လည်းရပါတယ်မြေယုံ